အလုံးမင်္ဂလာပါကျွန်တော်လည်းအင်းငယ်တတိခန့်ရှင်တယ်ဘောတော့အဲကျွန်တော်တတိခန့်ရှင်လဲဆိုတော့ကျွန်တော်ပြောတဲ့အခါကျွန်တော်ကောင်းမှုမှန်းနေမလို့ဂျပန်ဆန်နေရမယ်ဟိုဒီဘက်ကလည်းကျွန်တော်တတိခန့်ပါတယ်ဒီကျွန်တော်အားဒီရောက်လာလည်းပြတ်သွားတယ်ဘောအဲဒီရောက်ပြီးတဲ့အခါမှာကျွန်တော်မရှိလဲဆိုတော့ကျွန်တော်လည်းကျွန်တော်လည်းပေါင်းဖို့ဖြစ်တယ်ဘောတော့လက်ငယ်ချင်းစီကိုလည်းကျွန်တော်ငါးပေါင်းများလာကျွန်တော်ငါးများလာတူမှာကလိုင်စင်ရှိပြီပြမတော့ပေါင်းများနေတယ်နောက်ခါကလိုင်စင်သွားလို့လည်းကျွန်တော်လည်းအဲဒီလောက်ပြီးများတယ်ကျွန်တော်တည်တာလိုင်စင်မရှိအများလို့ပြောကျွန်တော်တည်တယ်ဘောအဲ့မဲ့ကျွန်တော်ပေါင်းများလာတယ်ဘောကိုကြီးကိုနေသွားတာဘောရှိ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 ဘာမှမသိဘူးပေါင်းများလာဘောဘုံခေါတော့များလာဘာမှဖြစ်ဘူးဘောအဲ့ဒီကျွန်တော်ပေါင်းများများတော့ငားရတယ်ရလိတ်လေအကိုက်ခံပြီးရောတော့လိုက်စားဘောဒါများဘောအဲ့တော့ကျွန်တော်ညာနဲ့နောက်ဟိုရင်ပတ်တော့ကျွန်တော်နဲ့ပုံကြီးကျွန်တော်နဲ့တကယ်စင်ကိုနဲ့တတကယ်ရှင်းတဲ့အောင်ကျွန်တော်ငါးတော့ညာရအောင်အဲ့ဒီကကျွန်တော်ငါးများဖို့စိတ်မပါဘူးကျွန်တော်ငါးရတယ်တနာပါတယ်ဘွာဆိုတော့ဘာနဲ့ငါးများပါတို့များပဲကြည့်နေအောင်တော့တို့များကြည့်နေစိတ်ချရတယ်ဘွာငါးများပါစီနေလို့စတော့ပြီအဲ့ကျွန်တော်ရစတော့ပြီလားပြတော့ငါးများနဲ့ငါးတကားလုံးများမရရပြောင်းသွားရအောင်ဘွာအဲ့နောက်ဆုံးတည်းများမလို့ကျွန်တော်ပုံမှန်ညာနေကြအီကဲလေးပြောက်ပါအဲ့နည်းညာကြတယ်ဘူးအဲ့ကွန်ဂျီကိုကြည့်တော့အဲဇင်ကိုထောက်ကြည့်တယ်ညာတော့စိတ်မရှိဘူးနော်ဒီတော့ငါမညာတော့လည်းတူတယ်ဘူးနော်အဲ့စန်ကြီးမှာဆိုကျွန်တော်တော့ကိုက်ပြီးတော့ညာမရှိမှရေရရောက်လာကျွန်တော်ရေးတယ်တင်းလာဟာပါပြီးရန်ကြီးစေပါအဲ့မှာဘုရားကတ်ချင်တော့ပြောလို့ရေးလာတဲ့အချိန်မှာဟဲ့ဘုရားစစ်တောင်းတော့ဆိုဒါစစ်တောင်းအဲ့တော့စတောင်းတော့မှန်ပါဒါပေမဲ့ဒါငါအမားလို့ငါလိုင်စင်ပါပဲငါမသိတာလည်းမဟုတ်သိရလို့ဒါငါအမားပါလို့ငါမားတာဖြစ်တယ်ဆိုတော့ကျွန်တော်တို့ကျွန်တော်ဘာမှစိတ်ချရတော့ဘာချိုင်းရင်ကတော့လိုင်စင်ဆိုတော့အဲ့လိုဖြစ်တယ်ဘာဒါပေမဲ့ကျွန်တော်စိတ်ချရကျွန်တော်မှခင်ချက်ပါရှိတယ်ဆိုတော့ကျွန်တော်အေးရအားလုံးကဖျားရအလိုတော်မဟုတ်ဘူးဒါပေမဲ့ကျွန်တော်လုပ်တဲ့အမားအတွက်ကျွန်တော်တို့တောင်းရမယ်ဆိုလို့ဆိုတော့ကျွန်တော်အဲ့လိုစိတ်ချရတယ်အဲ့ခါကျတော့ဒါငါအမားဖြစ်တယ်ကျွန်တော်ပြည့်လဲခံရမှာပဲဆိုတော့ကောကောနော်နားရပြည့်ဒါပေမဲ့တော့ဖျက်ကြီးကဘလောက်ကောင်းတယ်လဲဆိုတော့ကျွန်တော်ကတော့နံပါတ်ပိုင်းမီးတယ်တို့အဲကျွန်တော်နံပါတ်နဲ့ဘလောက်တို့ကွန်ပျူတာမှာဘာရှာနေတယ်လို့ရှိုင်းဆိုင်နဲ့တို့ကကျွန်တော်နံပါတ်ရှာမတွေ့ဘူးဒီမှာရောက်စားပဲကျွန်တော်ကကျွန်တော်နံပါတ်အဲ့မှာမရှိသေးဘူးအဲ့ခါကျတော့တို့ကကျွန်တော်ဘာမှလုပ်လို့မရဘူးလို့အဲ့ဒီ problem မင်းဒီခါတော့မဖန်လို့ဆိုတော့ရှင်ဘာဟောဖျက်ကြီးကိုယ်ကျေးဇူးပါကျွန်တော်မှားတဲ့ချိန်မှာကိုယ်ကျေးဇူးပါအရင်ဆုံးတော့ပဲဘောကိုယ်မြင့်တာတော့ကျွန်တော်ဘောတာမှာအမှားရှိတဲ့ချိန်မှာဖျက်ကြီးမြင့်တာတော့ကျွန်တော်ပူရနေဆုံးကျွန်တော်ခံရပါတယ်ရဆက်တက်တိခံချင်ပါတယ်ရဆက်ကိုဖျက်ခံပြပါစေအာမင်ကုန်ခံတော်ဘူးကိုဘယ်တော့မှမပြောင်းလဲပါနာနဲ့တိုင်းသူကယူနာKanzaze Tunaime Mnitashi Keke Achein Dan Tuno Aname Yaula Kunyiga Lampia Po Saune Wane Achein Dan Tuno Aname